တို့တက်ခင်မိနေတဲ့မြန်မာပြည်ကြီးမှာသိအချိန်တွေသင်လေးတံပိုးထားစီးပြီးဘက်လာတင်နေထားစေမခွဲခွာသူအားလုံးနဲ့ခင်းစုံမှာမြန်မာနိုင်ငံမှာမြေပေါ်မြေအောက်တယံဇာတတွေထုတ်ယူရောင်းချနေတာရှိပေမဲ့အခွန်အခရရှိမှုနည်းပါးသလိုနှီးမျိုးစုံနဲ့ဥပဒေမဲ့လောက်ကိုင်းနေသူတွေကြောင့်အကျိုးမြတ်ငွေဟာလူမှုဖွံ့ဖြိုးရေးလုပ်ငန်းတွေစီစီးဆင်းဝင်ရောက်မှုမရှိသေးပါဘူး။အောက်တိုဘာလ19ရက်နေ့ကပြုလုပ်ခဲ့တဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာတော့စေချောက်ထရာအမတ်ဦးကျော်အောင်လင်းကတိုင်းပြည်ဗန္နာငွေအလုံးလောက်ရဖို့ကြောင်းမြတ်ရဲနာရောင်းချပွဲကိုနှစ်လတစ်ကြိမ်တစ်နှစ်ကို6ကြိမ်ကျင်းပပေးဖို့အစီအစဉ်ရှိမရှိမေးမြန်းခဲ့ပါတယ်။ကျောင်းမြတ်ကုမ္ပဏီတွေကကိုယ်အိမ်ကိုယ်ကုမ္ပဏီရုံးခန်းမှာပဲပြပွဲလုပ်ပြီးရောင်းချနေတာကြောင့်နိုင်ငံအတွက်ထိုက်တန်တဲ့အခွန်ငွေရရှိသလားဆိုတာကိုလည်းဦးကျော်အောင်လင်းကမေးမြန်းခဲ့ပါတယ်။ကျွန်တော်နိုင်ငံမှာကျောင်းမြတ်ရနာပြပွဲတွေကိုတစ်နှစ်မှာနှစ်ကြိမ်သာကျင်းပနိုင်ပေမဲ့တစ်ဖက်နိုင်ငံမှာတော့ကျွန်တော်နိုင်ငံရဲ့အကောင်းဆုံးကြောက်စိမ့်တွေနဲ့ကျောင်းမြတ်ကုမ္ပဏီတွေကသလားတစ်ကြိမ်ပြပွဲတွေပြုလို့ရောင်းချပြီးကမ္ဘာကြောက်စိမ့်ဈေးဝယ်ရေးအတွက်အကျိုးအမြတ်များစွာရရှိနေပါတယ်။အဲ့ဒီကျွန်တော်တို့နိုင်ငံကတော့ဘာခွင့်အခအကျိုးအမြတ်မှမရပဲမျက်နှာသာပါလေ။ဒီတော့မှလည်းကျောင်းမြတ်ကုမ္ပဏီကြီးများဟာမိမိတို့ရဲ့ဒီမှာမိမိတို့ရဲ့ကုမ္ပဏီမှာပြပွဲတွေပြုလုပ်ပြီးကြောက်စင်းများရောင်းချနေတာဟာနိုင်ငံတော်အတွက်ထိုက်တန်တဲ့အခွင့်အမာဏာရရှိပါရဲ့လားဆိုတာလေးဝန်းထုတ်ပြရပါ။နိုင်ငံတော်ကျောင်းမြတ်ပြပွဲတွေမှာကြောက်စင်းလို့6000ဒေါ်လာတင်ပြရောင်းချနေပြီးကြောက်စင်းကုမ္ပဏီရဲ့လက်မှာပြုပေါ်ပြီးကြောက်စင်းလို့နောက်သိညောရှိနေနိုင်တယ်လို့ထင်မှန်းရပါလေ။ဒါကြောင့်နိုင်ငံဘာသာဝင်တို့ရဲ့ရရှိသည်ကိုကျောက်ကုန်ကြီးများပြန်ပါတဲ့တရားဝင်ရောင်းဝယ်မှုရော်လည်းကိုတစ်ပြည်နိုင်ငံကိုတရားဝင်ကုထုရောင်းဝယ်မှုလျှော့ချဖို့နဲ့မြန်မာနိုင်ငံမှာကျောက်မြေဈေးကိုပုံပြပြီးတော့နိုင်ငံတော်နဲ့နိုင်ငံသားတွေပြည်ပြည်ဝဝအကျိုးခံစားနိုင်ဖို့အတွက်အောက်ပါမိခွန်းကိုပြည်သူတို့တော်ပုဂ္ဂိုလ်ကြီးများဆင်းလေးစားစွာမေးမြန်းအပ်ပါလေ။တယံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဦးအောင်ဝင်းကတော့ကျောင်းမြတ်အချောတွေတွေကိုမြမကျောင်းမြတ်ရဲ့နာရောင်းဝယ်ရေးလုပ်ငန်းကပေးတဲ့အယောင်းပြေစာတွေနဲ့ရောင်းချခွင့်ပြုဖို့ဆောင်ရွက်နေတာကြောင့်ကျောင်းမြတ်ရောင်းချပွဲကိုနှစ်လတစ်ကြိမ်ကျင်းပပေးဖို့အစီအစဉ်မရှိဘူးလို့ပြန်ဖြေခဲ့ပါတယ်။ကျောင်းမြတ်ရဲ့နာအချောတွေများကိုကျောင်းမြတ်ရဲ့ရောင်းဝယ်ရေးလုပ်ငန်းကထုတ်ပေးရတဲ့အယောင်းပြေစာများနဲ့ရောင်းချခွင့်ပြုရတဲ့ဆောင်ရွက်ရှိတယ်။ဘုရားပါ့ရဲ့ကျောင်းမြတ်ရဲ့နာပွဲများကိုနှစ်လတစ်ကြိမ်တစ်နှစ်6ကြိမ်ဦးကျော်အောင်လင်းကတော့မြန်မာနိုင်ငံရဲ့ဘန်ဒါရေးလိုအပ်ချက်တွေကိုနိုင်ငံတကာချီးငွေတွေနဲ့လဲပတ်နေရတဲ့အနေအထားမှာနိုင်ငံရဲ့တယံဇာတနဲ့ပတ်သက်ပြီးအပြေရှားစေခြင်းနဲ့လို့ပြောဆိုခဲ့ပါတယ်။တရုတ်နိုင်ငံမှာပေါ့နော်ကျွန်တော်တို့မြန်မာပြည်အထွတ်တဲ့အကောင်းဆုံးကြောက်စိမ့်နေနဲ့တလဦးတစ်ချိန်ကုမ္ပဏီတွေကကြောက်မြေပြပွဲကြီးတွေကျင်းပနေကြတယ်ပေါ့တလတစ်ချိန်ပေါ့နော်ဟုတ်ကဘာကြောက်စိမ့်ဈေးကွက်ကြီးကတရုတ်နိုင်ငံမှာဖြစ်နေပြီးတော့အဲ့ဒီအကျိုးကျေးဇူးတွေကိုသူတို့တွေကသုံးဆောင်ခံစားနေကြတဲ့အချိန်မှာဒီဒီပေါ်ကနေပြီးတော့ကျွန်တော်တို့နိုင်ငံတော်နဲ့နိုင်ငံသားကတော့ဘာခွန်ခါမှာဘာအကျိုးကျေးဇူးမှာမရဘူးပေါ့နော်ဒီကျွန်တော်တို့ကြောက်မြက်ကုမ္ပဏီကြီးတွေကမိမိတို့ရဲ့အိမ်မားပေါ့မိမိတို့ရဲ့ကုမ္ပဏီမှာဒီကြောက်မြက်ပြပွဲတွေရောင်းချပွဲတွေကျင်းပပြီးတော့အကျိုးကျေးဇူးတွေရရှိနေတယ်အဲ့ဒီရရှိတဲ့အခွင့်အခတွေကြတော့ကျွန်တော်တို့နိုင်ငံတော်နဲ့နိုင်ငံသားတွေအတွက်ဘယ်လိုအကျိုးကျေးဇူးတွေရရှိသလဲဆိုတာကျွန်တော်မေးခွန်းထုတ်ရတော့မယ်ပေါ့နော်နိုင်ငံတော်နဲ့နိုင်ငံသားတွေဒီကြောက်မြက်နဲ့ပတ်သက်ပြီးတော့အကျိုးကျေးဇူးတွေမခံစားရတဲ့အတွက်ကိုဒီနည်းနဲ့ဖြင့်ပေါ့နော်ကျွန်တော်တို့ကြောက်မြက်ပြပွဲတွေကိုအကြိမ်မောင်းများစွာကျင်းပပြီးတော့ခုနကလိုဥပဒေမဲ့ယူပေါက်တွေထွက်ပေါက်တွေဟာပေါက်တွေတခြားနိုင်ငံမှာဈေးကွက်ကြီးတွေဖြစ်နေရတယ်ကိုတားဆီးနိုင်မှုအတွက်ကျွန်တော်ကတိုက်တွန်းခြင်းဖြစ်ပါတယ်ပေါ့နော်ပြီးတော့ဝန်ကြီးဌာနရဲ့ခုနကပြောတဲ့လေးလာမှာတစ်ချိန်ပေါ့ရေပေါင်း120ခန့်ရှိမှတစ်ချိန်ကျင်းပနိုင်တဲ့အနေအထားရှိတယ်ဆိုတာကြံတဲ့တရုတ်နိုင်ငံရဲ့ဘယ်လိုနီးစပ်တင်နေတဲ့ကုမ္ပဏီတွေကရောင်းချကြတာလဲဘယ်လိုဆောင်ရွက်ကြတာလဲကျွန်တော်တို့နိုင်ငံကျွန်တော်ရဲ့ပင်မအကောင်းဆုံးကမ္ဘာအကောင်းဆုံးကြောက်စိမ့်တွေကိုကျွန်တော်တွေကသူတို့ရဲ့နီးစနစ်တွေအတိုင်းဒီပြပွဲတွေကျင်းပပြီးတော့ရောင်းချလို့မရနိုင်ဘူးလားစီမံကိန်းတွေဆောင်ရွက်မယ်ဆိုရင်နိုင်ငံတကာချင်းငွေတွေနဲ့လဲပတ်နေရတဲ့အနေအထားတွေပေါ့ဒီလောက်ဆင်းရဲမွဲတင်နေတဲ့နိုင်ငံကိုဒီနိုင်ငံတရားဇာတတွေကနေထိထိရောက်ရောက်ဘယ်လိုလုပ်ကြမလဲဆိုတဲ့ဘက်ကိုအဖြေရှာစေခြင်းနဲ့သဘောနဲ့ကျွန်တော်အနေနဲ့မေးခွန်းမေးခဲ့တာပါနော်